ဗိုက်ကမြအောင်လုံးမဲမင်္ဂလာပါရှင်ပြိတ္တများတို့ကျွန်မတို့ channel ကနေတင်ဆက်ပေးလေးရရှိပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကိုဂိုင်လုပ်သည့်ရခိုင်ပြည်ချောင်းတိုက်ပွဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာပြည်တွင်စစ်မှရေတက်ရေအကန့်ကန့်နာဟာပေါလွင့်လာဒီမဟုတ်ပြီကြီရစ်စစ်ဆောပိုင်းမော်လမြိုင်မြို့ကိုကရင်တိုင်းစင်ကလကောက်အေယော်ရီတိုင်မြို့ဝကျုံးမော်ဒေတာမှာဗမာပြည်ကွန်မြူန िटी ပါတီဘာကပါ အလန်နီနဲ့ကရင်အမျိုးသားစီရင် KNU တို့အားစစ်စင်ရေးပြုလုပ်စဉ်က၎င်းရေတက်ကိုအုံပြွက်ခဲ့သည်ဆိုတော့လေကြီးကြီးမားမားမဟုတ်ခဲ့ပေ။သို့တော့နောက်ပိုင်းပြည်တွင်းစစ်စင်မြင့်ခဲ့တဲ့ဘာကပါ KNU ကချင်းကဲရိုင်ရှမ်းတို့နဲ့တိုက်ခတ်ရသည့်တိုက်ပွဲများမှာပြင်းထန်သောစစ်ပွဲများဖြစ်တော့လေကချင်းရှမ်းကရင်တောင်နဲ့ဒေသများမှာဖြစ်ပွားသည့်ဖြစ်စစ်တက်ရိပ်ရေတက်ပ ావ ဝင်ခဲ့ခြင်းရှိပေ။လွတ်လပ်ရေးယူကစားကာလာကစတင်ဖွဲ့စည်းခဲ့သောရေတက်ဟာရခိုင်အခါကတာမန်မြသာဖြစ်ပါရည်။ 3990ပြည်နှင့်နောက်ပိုင်းမှဆက်၍ရေတက်ကိုတို့ချက်တိဆောက်လာခဲ့ပါတယ်။ယခုကစစ်မှုရန်အင်အား1000စစ်မှုရန်အင်အား1900ခန့်ဖြင့်စစ်မှုရန်အင်အား1900ခန့်ဖြင့်အမှုထမ်းလျက်ရှိပြီးရေငုပ်သင်္ဘောနှစီအပါဝင်စေရေရင်ပေါင်း122စီးဖြင့်တာဝန်ထမ်းဆောင်လျက်ရှိတယ်လို့ဆိုပါတယ်။ ကကရီအောင်မဗျူဟာမြောက်ရေတက်ကုတ်ခဲဌာနချုပ်နေပြီးတော့ရေတက်လေးကျင့်ရေးဌာနချုပ်စိတ်ကြီးခနာတော်ရေတက်သိမောကျင်းဌာနချုပ်တန်လင်းတို့အပြင်ရေတက်စကန်းဌာနချုပ်များရေတက်ဗျူဟာစီရေရင်စုများရပါစနိုင်အထူးတက်ဖွဲ့များရှိပါသည် အမှတ်၄ဘျူဟာစီရင်စုတန်လင်းအမှတ်၄ဘျူဟာစီရင်စုဟင်းဆက်ရေဖြူမြို့နယ်တနင်္သာရိုင်တိုင်းအမှတ်၃ဘျူဟာစီရင်စုစနဲမြို့ကြောက်ဖြူခရိုင်ရခိုင်ပြည်နယ်အမှတ်၄ဘျူဟာစီရင်စုဟိုင်းကြီးကျွန်းဟူ၍ဘျူဟာစီရင်စု၄ခုရှိပါသည် စေတဲ့ရေင um, I mean ုပ်သင် ination, goodbye, email, I mean ္ဘေ friend, ာမျ man, ာ day, း free gate စီရရမျာ ENTE း corvette <waters> ရေရရမျာ <großes> pounds, းက <oyun> ိုပြောက်အမြန်သွားတိုက်ခတ်ရေးရင်းမိုင်းရှင်းစီရရများရေငုပ်သင်္ဘောတိုက်ခတ်ရေးစီရရများဒုံးပျံတိုက်အမြန်တိုက်ခတ်ရေးစီရရများအမြောက်တင့်အမြန်တိုက်ခတ်ရေးစီရရများကဲလွန်ကင်းလက်စီရရများကံယိုတန်းကင်းလက်စီရရများဂရုစာကင်းလက်စီရရများအမြန်တွားကင်းလက်စီရရများတင့်ကားတင့်ကန်းထိုးရေးရင်းများကန်းထိုးရေးရင်းများကံယိုတန်းတုတေသနာစီရရများကံယိုတန်းထောက်ပတ်ပို့ဆောင်ရေးစီရရများ ညချောင်းကင်းတဲ့ရေရည်များရေပေါ်လွန်းချင်းစီရေရည်များမောင်းသူမဲ့လေရည်များမောင်းသူမဲ့ရေရည်များရေတက်လေးချောင်းစသဖြင့်လေရည်အမျိုးစုံ120 122စီရှိတယ်လို့ဆိုပါရယ်ရှင်းငုံတင်မော်20 NBJ မောက်တမတင်မော်ကြီးတစင်း Freegate စစ်တင်မော်လေစင်းအပါဝင်လေရည်ပေါင်းစုံ122စီရှိရဖျာဂင်ကနာများအယအထင်ကြီးလောက်ပါရယ် ရေတက်ဟာတိုက်ပွဲအတွေ့အကြုံမရှိသေးပေမယ့်ကြာမြင့်ပြီဖြစ်တော့လေမိပညာခေဖြစ်သည့်ပြင်ကြီးရေလေးပူပေါင်းစစ်စင်ရေးများကိုရခိုင်ကမ်းရိုးတန်းမှာပုံမှန်ပြုလုပ်နေသည့်ဖြစ်ရာသူ၏စစ်စွမ်းရည်ကိုထဲ့သွင်းတွက်ချက်ရန်လိုအပ်သည့်ကအမှန်ပင်ဖြစ်ပါရယ်တောင်တန်းဒေသများမှာတိုက်ပွဲဝင်နေတဲ့ဒေါ်လာရည်တပ်ဖွဲ့များအဖို့ရေတက်ဟာထဲ့သွင်းတွက်ချက်စရာမလိုဘဲတနင်္သာရီကမ်းရိုးတန်းတန်လွင်မြေကျောင်းရှိမော်လမြိုင်ဖက်အန်းအေယော်ရီတိုင်မြဝကျွန်းပေါ်ဒေသရခိုင်ကမ်းရိုးတန်းနဲ့ချင်းတွင်းမြေအေယော်ရီမြေကျောင်းတို့မှာရေတက်ကိုအသုံးပြနိုင်ပါတယ် တနင်္သာရီကံယူရံမှာပင်လယ်ကံယူရံတလျှောက်တိုက်ပွဲဖြစ်ပါကပြစ်ကူပေးသည့်ကိုတခါတရံတွေ့ရတော့လဲပင်လယ်ကံချိန်မှာတိုက်ပွဲဖြစ်ပွားမှု ਨੇ ပါ၍ရေတပ်အတုံပြူမှု ਨੇ ပါရတယ်တနင်္သာရီကံယူရံရှိမြစ်ချောင်းများအားရေတပ်အတုံပြူနိုင်မှု ਨੇ ပါရတယ်တန်လွင်မြစ်ချောင်းပေါ်ရှိမော်လမြိုင်ဖအန်ဒေတာများမှာတိုက်ပွဲဖြစ်ပွားပါကရေတပ်မှပြစ်ကူနှင့်ထောက်ပံ့ပြုလုပ်နိုင်ပါတယ်သို့သောယခုအချိန်ထိတိုက်ပွဲမဖြစ်သေး၍အတုံမပြုသေးတော့လဲရေတပ်အတုံပြူနိုင်သည့်ကိုထည့်တွင် ထည့်တဲ့ထွက်ချရန်လိုပါတယ်မြဝကြုံမောဒေတာမှာပင်လယ်ကံယူတန်းတာမကမြစ်ချောင်းများတွင်ရေတက်အ等ပြုနိုင်ပါတယ်ရခိုင်ကလည်းအ等ပြုပူပါတယ်ယခုလည်းဒေါ်လာရီတက်ဖွဲ့များလှုပ်ရှားမှုရှိပါကရေတက်အ等ပြုရန်အသင့်ပြင်ထားဖို့လိုပါတယ်အိယဝရီချင်းတွင်းမြစ်များတွင်ရေတက်အ等ပြုတည်နေဟုအမြင်ရှိသူများစစ်တပ်အတွင်မှရှိတော့လဲယခုအချိန်ထိကောင်းစွာအ等ပြုခြင်းမရှိပါစစ်တပ်ထိပ်ပိုင်းခေါင်းဆောင်များကရေတက်အ等ပြုရန်မလိုဟုသုံးဖြတ်ထားပုံရပါတယ် လက်ရှိအချိန်မှာရခိုင်ကမြို့ရေတက်အသုံးပြနိုင်မှုအားအကောင်းဆုံးဖြစ်ပါတယ်ရခိုင်မှာကန်ယူတန်းတွင်သောမကနက်မြင့်မယူမြင့်ကလတန်းမြင့်လေးမျိုးမြင့်တန်ဆိုင်မြင့်ကလိန်တောင်မြင့်စတဲ့ရခိုင်ယူမားမဘင်္ဂလားပင်လယ်ော်အတွင်းတို့စီးဆင်းလာသည့်မြစ်များမှလေရှေလျာကျေပြောရာဖြစ်ရာရေတက်သင်းမောများကောင်းစွာလှော်ရှားနိုင်ပါတယ်၂၀၁၅2020 2020နှစ်စစ်ပွဲများတွင်ရခိုင်မှာဖြစ်ပွားသည့်စစ်ပွဲများမှရေတက်ကိုအထ ung ချသည့်ကိုတွေ့ရပါတယ် ရေတက်အားအတုံးပြမှုများမှာပြစ်ကူပေးခြင်း၊မြင့်လက်တက်ချောင်းလက်တက်များမှာပိတ်ဆို့ခြင်း၊စစ်တီများတည်ပို့ခြင်း၊ရိခါခေရန်တည်ပို့ခြင်းများကိုအထူးကပြုလုပ်ခဲ့ပါသည်။မော်တော်ကားလမ်းမှပိတ်ဆို့ဖြတ်တောက်ခြင်းကိုရေချောင်းမှကြော်လွားနိုင်ခဲ့ပါသည်။ဇန်နဝါရီရေတက်စကန်လက်အောင်မှာအမတ်58ရိငုတ်သိမ်မော့အခြေဆိုင်စကန်တခုဌာရှိသည့်အပြင်စနေမှာအမတ်ပေါင်း10ပြူဟာရေရင်စုအခြေပြုသည့်ဖြစ်ရာရခိုင်မှတိုက်ပွဲဝင်မြစ်ရခိုင်တက်တော် AA အတွေ့ရေတက်ဟာဂယုပြူရမြစ်ရန်သူအင်အားစုဖြစ်ပါသည်။ သို့ပြင်2019 2020 2022ဆစ်ပွဲမျာ न न းတွင် AA ဟာရေတက်သင်းမောများကိုထိခိုက်အောင်တိုက်ခိုက်နိုင်ခြင်းမရှိရစစ်တီဟာစစ်တပ်ဟာရေတက်ကိုအယုံကြည်ရှိပုံရပါတယ် AA ကတိုက်ခိုက်နိုင်ခြင်းမရှိသည့်ရေတက်သင်းမောများအဖြစ်အမှတ်ယူထားပုံရပါတယ် 2023ခုနှစ်ရခ <hi> hey okay ိုင်စစ်ပွဲစတင်ပြီးနောက်ပလောဝဒေတာမှရေတပ်အခမ်းကဏ္ဍကိုမမြင်ရတော့လဲနိုဝင်ဘာ16ရက်မှစတင်တဲ့ပေါတောတိုက်ပွဲမှာစာရွေးရခိုင်စစ်မျက်နှာမှာရေတပ်အုံပြုတီကိုစတင်တွေ့ရပါဗျ။ပေါတောတို့စစ်ကူပေးဖို့ကြည်၊ပြည်ကူပေးခြင်းတို့ဖြင့်ရခိုင်စစ်ပွဲမှာရေတပ်ကိုစတင်အုံပြုခဲ့ပါဗျ။ပေါတောမြေပုံမင်းပြလိုအားဘင်္ဂလားပင်လယ်အော်မှာပတ်ကမြစ်လက်တက်များအုံပြုရက်၎င်း မတော်ဒေတာကိုပင်းလေကံယူတဲ့အတိုင်း၎င်းရတိတော်ဘူဒီတော်ဒေတာအားမယူမြင့်ချောင်းအတိုင်း၎င်းပုံနာချောင်းကြောက်တော်တဲမဒေတာအထိကလတန်မြင့်ချောင်းအတိုင်း၎င်းရံပြဲချောင်းအားပင်းလေပြမ၎င်းတန်ဆိုင်မြင့်ကလိန်တောင်မြင့်ချောင်းတို့အားအသုံးပြုရ၎င်းစစ်ကောင်စီရဲ့တက်ကပြစ်ကူနဲ့ထောက်ဖို့ဆောင်ရွက်ခဲ့ပါရည်။တောတော်စစ်ကောင်စီရဲ့တက်ဟာပြစ်ကူထောက်ဖို့တက်တဲ့ဤတက်စစ်စင်ရေးများကိုကုညဉန်တက်သက်တာဖြစ်ပါရည်။ ရီတက်မှာဒီကြတိုက်ခတ်ရီတက်မရှိသဖြင့်ရီတက်တီးကြစစ်စင်ရီဆိုတီမာမရှိပဲ Navy စီကဲတို့အထူးတပ်ဖွဲ့ရှိသည့်ဆိုတော့လေစစ်စင်ရေးများမှာမတွေ့ရပဲတို့ဖြစ်ရာရခိုင်စစ်မျက်နှာမှာရီတက်ဟာပြည်ကူနဲ့ထောက်ဖို့တောင်းဝင်းများကိုထမ်းဆောင်ခဲ့ပြီးရခိုင်စစ်ပွဲ၂လကျော်သည့်အချိန်ဘေးရန်ဒီရဲ့ကြီးနေခဲ့ပါသည် အေအေးရဲ့ပထမဆုံးအနေနဲ့အောင်မြင်ဆုံးရေချောင်းတိုက်ပွဲမှာဖေဖော်ဝါရီလ၈ရက်နေ့မှာကြောက်တော်မှစုခွာလာတဲ့စစ်စင်ရေးကုကဲမှုဌာနချုပ်စကခကိုတက်မှမှုနဲ့စစ်တီမြောင်းအိမ်နောင်တွေများပါဝင်သည့်စစ်သည်မော်၃0အဂလက်တန်မြေအပေါဝရွာအနီးမှာတိုက်ခိုက်နှိမ်យកခဲ့ခြင်းဖြစ်ပါသည်စစ်ကောင်းစီဟာရေတက်တင်းမော်များကိုရက်ခိုင်တက်တော်ကထိခိုက်အောင်တိုက်ခိုက်နိုင်ခြင်းမရှိဟုသိအပ်မြင်သေးသည့်စိတ်ကြောင့်ဆုံးရှုံးမှုကြီးမာခဲ့ပါသည်ရက်ခိုင်တက်တော်ကလက်နက်ချရန်나이ဝက်ခန့်အချိန်ပေးပြီးဒီကိုပင်ညှဉ်းဆဲခဲ့ပါသည် ဒို့နေစစ်ကောင်စီစစ်တပ်မော်နေစီဇက်တင်းမော်တစီအပါဝင်ရေးတက်တင်းမော်တုံးစီကိုမိလောင်ပြက်စီကရေးတဲ့နစ်မြုပ်သွားအောင်နှစ်မြုပ်နိုင်ခဲ့ပြီးစစ်ကူလာတဲ့တင်းမော်လေးစီကိုလည်းအနားကပ်၍မရနိုင်အောင်လမ်းခုလက်မှာပဲတိုက်ခိုက်ကကောင်းစွာဟန့်တားနိုင်ခဲ့ပါတဲ့။အီးရဲเจ้าတိုက်ပွဲတွင်စစ်ကောင်စီရဲ့လေကြောင်းမှရဟတ်ရင်ဒရဘုံများဖြင့်မယက်မနာတောက်လျှောက်တိုက်ခိုက်နေခဲ့သည့်ကြားမှစစ်ကောင်စီရဲ့စစ်တင်းမော်များကိုရခိုင်တပ်တော်ကအပြတ်အသတ်တိုက်ခိုက်နိုင်ခြင်းဖြစ်ပါတဲ့။ ရည်တက်တဲ့မောများနှမြုံမှုနဲ့အတူရည်တက်မှအယားရှိစိတ်တွေများဖြင့်စကခကကိုမှဆုတ်ခွာလာသူခုနှစ်ယောက်အသေးဆုံးခဲ့တယ်လို့သတင်းထွက်ပေါ်လာပါတယ်။အဋိကျကိန်းကနံကိုစစ်တပ်ကထုတ်ပြန်ခြင်းမရှိပေ။သို့သောအကြဆုံးများပြား၍မြန်မာစစ်တပ်တွင်ပွန့်လောရိုက်သွားခဲ့ပါရ။စကခကကိုမူနဲ့အားကောင်းပေါင်းသင်စစ်သားတို့ချို့ရေကူးရွထွက်ပြေးသည့်ကိုရက်ခိုင်တက်တော်ဆဲယူပေးသည့်ကိုဗီဒီယိုဖိုင်များမှတွင်မြင်ရပြီး ဒီအောင်စေကနံတချို့ကိုကဲတင်ပေးနိုင်ကအသက်ရှင်လျက်အဖမ်းခံခဲ့ရသည်ကိုတွေ့ရပါသည်